တကယ်ကျင်းတော်အလုံးပဲမင်္ဂလာပါအနီမတ်အနီမဲကနေပြည်နယ်ကျူးစုလိုက်ပါတယ်ကျွန်တော်ဒီရက်တန်ဆက်ပြီးမဲ့အနီမဲကတော့တကောအဟိုက်စကူးရဲ့အပီဆိုဒ်12ပဲဖြစ်ပါတယ်အပီဆိုဒ်12ရဲ့အစမှာဘန်ဒေါ်ရဲ့စင်ခွန်မှုကြောင့်သူတို့ရဲ့ခေါကမိုးဘော်ကနေဆင်းလာပြီးတဖက်မှာတော့ဂျက်ခဲဟာသူကလေးဘွားတော်ကသူ့မေဆွန်ပြတဲ့ကိုခံလိုက်ရပြီးအဖေဖြစ်သူကလည်းအရှုံးသမားကိုအလိုမရှိဘ
Naga shong the mamho bulu pian bioga, ipyogu pian chare. Emma ipyule, tulu ri dan yani da gu pian miyami, tola tuaga. Tayere gong lu charo, anaku tini de jekele, minga ngane tu de lu pio lite. Japan maro tai una kyuga zandu di na tani kebi. Mubogani senare koguro. Mujin a tani kere. Mantoka Pamujingo, Minga and Yenoja Lupio Labi, Pamujinle, Menku Chema Togo Towing, the Kabalupia Sile Melupio, Mandole, Naga Lupisini da Qualupian Biola de. The Pamara Pingo Tolare Muri Dole, Gogu Zinido, Ipuro Tani da Gominga, Ipule, Jakego Shed Hunikere. Emma Jakega, Naga Shon the Mamu Bulupian Bioyen, Tu account at Ipuko Muta Labi. ပြန်ထွက်လာတော့တော့ကပေါ်လာခဲ့တယ်အဲ့ဒါကိုပတ်မှုကျင်းလို့လည်းမြင်သွားခဲ့ပြီဂျက်ကတော့ကိုလမ်းယူလိုက်တော့ကောရဲ့အကောင်ကဖြတ်ခုတ်သွားကသစ်စ်လဲတော့နာကိုလိုက်ရင်းနဲ့အကောင်လေးကိုချနေခဲ့တယ်အလုံးနဲ့တော့ကမန်တော့ရဲ့လက်ထဲကိုရောက်သွားခဲ့ပြီမန်တော့လဲနောက်ဆုံးတော့အချိန်ကြာပြီလို့ပြောနေတော့မော်ရီကမျက်နှာကိုပြေးကန်ကတော့ကိုယူလိုက်တယ်မီရာတို့လည်းသတိမေ့နေတဲ့အီဖြိုးကိုစောင့်
Samaraga, Minoya Swan Lidine, Naru Lenadigo Nima Lalu Pyoin, Kabamu Kedem Botre, Pamujino Shida Sumugo, Nuclear Pony Lanche Lide. Time Bila Nuclear Pony Lanidago, Pamujin Si Lanjan Jalibi, Emma Pamujin Muridogo, Loyago Dualu Pyoga, Nimia de Nemedego Polide. တဲကိုကြောက်တော့လူစုကွဲသွားပြီးမိုရီကတဲဝီတို့ကိုလိုက်ရှာနေခဲ့ကတဲဝီကတော့သူ့ရဲ့ချားရော့အစွမ်းကိုတုံပြီးစံကာတို့ကိုကဲတင်နေခဲ့တယ်မိုရီလက်အီဖြိုးနဲ့တွေ့ပြီးသူ့တိတ်အောင်ကြောရီနှိပ်ပေးနေတော့အီဖြိုးကသတိပညာလာတော့မိုရီကိုတော့ကိုအလိုက်ကဂျက်ခဲလက်ထဲကိုမြောက်စိနယ်လို့ပြောလိုက်တယ်တဖက်မှာတော့လူတွေကဘုံလို့ရက်ကိုထွက်ပြေးနေကြတာကြောင့်ကာလန်နေလဲပိတ်နေခဲ့ပြီးတိုင်းတွေကလည
ပပူကျူးစားတယ်မိုရီရောက်လာတော့မီရာတို့ကလဲကျနေခဲ့ပြီးမိုရီကိုပြေးဖို့ပြောကဂျက်ခဲကတော့တော့မင်းစီမှာရှိတယ်ဆိုတော့ငါသိတယ်လို့ပြောလိုက်တယ်မိုရီကဘာကြောင့်အခြားသူတွေကိုနာကျင်အောင်လုပ်တာလဲလို့မေးတော့ဂျက်ခဲလည်းငါကအောင်နိုင်သူဖြစ်တာကြောင့်လှုပ်ချင်တာလှုပ်လို့ရတယ်လို့ပြန်ပြောပြီးတော့ကိုတောင်းတယ်မိုရီလည်းတစ်ချက်ပြန်ကြည့်လိုက်ပြီးသူတို့နှစ်ယောက်လည်းစကြုံကြကအကွက်တွေပါထုတ်သုံးရင်းနဲ့တဖက်မှာတော့မန်ဒေါကပတ်မှုချင်းကိုကြုံမှုလုပ်နေတော့ဒစစ်ကဝင်ခဲ့ပြီးဂေါကိုအတူတားပြီးမှအကာတွေကပျက်စီးသွားခဲ့တယ်။အဲဒါကြောင့်မန်ဒေါလည်းနောက်ဆုံးတော့သူနိုင်ပြီလို့ပြောနေပြီးအဲ့ချိန်မှာဂျုံကျဲဆန်းကတစ်မျိုးလုံးကလူတွေကိုမြို့ပြင်ကိုပို့လိုက်တယ်။အဲဒါကြောင့်ပတ်မှုချင်းတို့လည်းအပြင်ကိုရောက်သွားခဲ့ပြီးဂျုံကျဲဆန်းကနျူကလ িয়ার ဖုံးတွေကိုပါရုပ်ထုဖြစ်ပြောင်းလိုက်ကကျဲကိုခေါ်ပြီးဂေါပေါ်ပြစ်ချရင်းနဲ့ငါမြည်လို့မင်းလည်းသေစေရမယ်လို့ပြောလိုက်တယ်။ပောက်ခွဲမှုကြောင့်မိုရီတို့လည်းအပြင်ကိုပြန်ရောက်လာပြီဘေးကိုကြည့်လိုက်တော့ပျက်စီးနေတဲ့ဂေါရဲ့ရုပ်ထုကိုတွေ့လိုက်ရကအဲ့ချိန်မှာဂျက်ခဲကမိုရီကိုဖမ်းလိုက်ပြီးတော့ကိုယူလိုက်တယ်အဲ့နောက်ဂျက်ခဲကတော့ကိုမြူချလိုက်ပြီးပုံစံပြောင်းသွားကအရှုံးသမားတွေမင်းတို့တေးပြီလို့ပြောလိုက်တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်